ယုတ်စီမံကိန်း10ခုကိုတိုင်းဒေသနဲ့ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကထိန်းချုပ်ထားနိုင်ပြီဆိုတဲ့သတင်း။တီဝေါ်မြို့ကစစ်ကောင်စီဌာနဆိုင်ရာအားလုံးကို TNLA ထိန်းချုပ်တဲ့အကြောင်း။ဗမော်ကစစ်ကောင်စီတပ်စခန်းကို KIA ထပ်မံသိမ်းပိုက်တဲ့သတင်း။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်နိုင်ငံရေးပါတီတွေနဲ့တွေ့မယ်ဆိုတဲ့အကြောင်းလေးပါဝင်နောက်ဆုံးရသတင်းတွေကိုဒီနေ့နေ့လည်ခင်သတင်းအစီအစဉ်မှာတင်ပြသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ဆက်ဆက်ဒေသဖြစ်တဲ့မြန်မာနိုင်ငံအလဲပိုင်းမှာတရုတ်စီမံကိန်း19ခုရှိတဲ့ထဲက10ခုကိုတိုင်းဒေသနဲ့ကိုင်းအဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကအပြည့်အဝထိန်းချုပ်ထားနိုင်တယ်လို့မြမမဟာဗျူဟာနဲ့မူဝါဒရေးရာလေ့လာရေးအဖွဲ့ ISP မြန်မာကဩဂုတ်လ19ရက်နေ့မှာဖော်ပြပါဗျ။ထိန်းချုပ်ထားနိုင်တဲ့စီမံကိန်းတွေကတော့မူဆယ်နေဆက်စီပွားရေးပူးပေါင်းဆောင်ရွက်မှုဇုံ၊ကွန်လုံဆဲ၊ကွန်လုံတဒါ၊ချင်းရွှေဟော်နေဆက်စီပွားရေးကုံသွဲမှုဇုံ၊နောက်ဖဆဲ၊လမ်းချမ်းမဲကောင်တဘာဝဘေးကယ်ဆယ်ရေးပစ္စည်းတူလောင်ရုံနဲ့စင်တာဂုတ်ထိတ်တဒါနဲ့လမ်းသစ်စီမံကိန်းဆင်းရွှေလီနှစ်တကြားဆက်ယုံအယ်ဖာဘီလက်မြေဆက်ယုံနဲ့တကောင်းနီကယ်ဆက်ယုံတို့ဖြစ်ပါတယ်ဒီစီမံကိန်းတွေကခုနှစ်ခုကိုတိုင်းသာလက်နက်ကိုင်အဖွဲ့တွေကအပြည့်အဝထိန်းချုပ်ထားတာဖြစ်ပြီးသုံးခုကိုတော့တိုင်းသာလက်နက်ကိုင်အဖွဲ့တွေနဲ့ PDF အဖွဲ့တွေကသိမ်းယူထားနိုင်တာဖြစ်ပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့မှာရှိတဲ့ဌာနဆိုင်ရာအလုံးကို TNLA ကထိန်းချုပ်ထားနိုင်ပြီလို့တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ရဲ့ပြောရေးဆိုခွင့်ရှိသူလွေးရီဦးက RFA ကိုဩဂုတ်လ22ရက်နေ့ဒီကနေ့မှာပြောပါရယ်တီဘောမြို့ရဲ့ဌာနဆိုင်ရာအလုံးကိုထိန်းချုပ်ထားပေမဲ့စစ်ကောင်စီရဲ့ရဲစခန်းရှိတဲ့ဇက်စုရက်ကွက်နဲ့မြို့ပြင်မှာရှိတဲ့ခလာရ23တပ်စခန်းခမရ903ခမရ904တပ်တွေနဲ့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဆိုပါရယ်TNLA ဟာ1029ဆက်စင်ရေးဒုတိယပိုင်းမှာမိုးမိတ်မိုးကုန်းနဲ့ကြောင်မဲနောင်ချိုမျိုးတို့ကိုသိမ်းပိုက်နိုင်ခဲ့တာကြောင့်လက်ရှိမှာမြို့ပေါင်း17မြို့အထိသိမ်းပိုက်ထားပါတယ်ရှင်။ကချင်ပြည်နယ်ဗမောင်မြို့နယ်9မိုင်လောက်အကွာမှာရှိတဲ့ကောင်ကြရန်ရွာကစစ်ကောင်စီတပ်စခန်းတစ်ခုကိုဩဂုတ်လ20ညနေပိုင်းမှာကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေသိမ်းပိုက်လိုက်တယ်လို့ KIA သတင်းနဲ့ပြင်ကြားရေးတာဝန်ခံဘိုးမူကြီးနော်ဘူးကပြောပါရယ်။မနေ့ကသိမ်းယူတဲ့တပ်စခန်းကမန်စီမြို့နယ်နဲ့ဗမော်မြို့နယ်လမ်းမပေါ်ကအင်အား20လောက်ရှိတဲ့ကာကင်းစခန်းဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။ဗမော်မြို့နယ်ခုနှစ်မိုင်ခန့်ဝေးတဲ့မိုးမောင်မြို့ကို KIA ကဩဂုတ်လ19ရက်နေ့မှာအပြီးသက်သိမ်းပိုက်လိုက်ပြီးနောက်ဗမော်မြို့နယ်တွေကပါတိုက်ပွဲတွေကူးဆက်လာတာပါ။ဒီနေ့ပြန်တမ်းမဲ့မန္တလေးဗမော်မန္တလေးလေရင်ခီးစင်တွေလည်းရက်ဆိုင်ထားတယ်လို့လေရင်လက်မှတ်ရောင်းသူတွေကပြောပါရယ်ရှင်။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတွေဩဂုတ်လ24ရက်နေ့မှာနေပြည်တော်မှာတွေ့ဆုံဖို့ရှိတယ်လို့နိုင်ငံရေးပါတီတွေက RFA ကိုပြောပါရယ်ဒီတစ်ကြိမ်တွေ့ဆုံမှုမှာလာမယ့်အောက်တိုဘာလအတွင်းသကောင်စင်ရေးကောက်ယူရာနဲ့ရွေးကောက်ပွဲရှေ့လုပ်ငန်းစဉ်တွေကိုဆွေးနွေးနိုင်ရည်ရှိတယ်လို့ Democratic Party ဥက္ကဋ္ဌဒေါ်တန်တန်းသူက RFA ကိုပြောပါရယ်ဒီတွေ့ဆုံပွဲမှာအာဏာသိမ်းပြီးတဲ့နောက်ရွေးကောက်ပွဲဝင်ဖို့မှတ်ပုံတင်ခွင့်ပြုချက်ရထားတဲ့နိုင်ငံရေးပါတီအလုံးတက်ရောက်ကြမှာဖြစ်ပါရယ်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲကိုဝင်ပြိုင်ဖို့နိုင်ငံရေးပါတီ52ပါတီကိုရွေးကောက်ပွဲကော်မရှင်ကမှတ်ပုံတင်ခွင့်ပြုထားပါတယ်။လာမယ့်ရွေးကောက်ပွဲတွေမှာ electronic စနစ်မဲပေးစနစ်ကိုအသုံးပြုနိုင်ဖို့ပြီးခဲ့တဲ့နှစ်ကစလို့စစ်ကောင်စီထိန်းချုပ်ဒေတာတချို့မှာအသိပညာပေးတာတွေလုပ်နေပါတယ်ရှင်။တခြားနိုင်ငံတွေထက်တရုတ်နိုင်ငံကမြန်မာနိုင်ငံအခြေအနေတည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပိုလိုလာတယ်လို့တရုတ်နိုင်ငံယာယီဝန်ကြီးဝန်ကြီးကပြောလိုက်တဲ့အကြောင်းမနေ့ကထုတ်တရုတ်နိုင်ငံပိုင်းသတင်းဌာန CGTN ကဖော်ပြပါရယ်တရုတ်နိုင်ငံရဲ့မြို့တော်ပေကျင်းမှာတရုတ်နိုင်ငံယာယီဝန်ကြီးဝန်ကြီးနဲ့မြန်မာနိုင်ငံဆိုင်ရာကုလအထုကိုယ်စားလှယ် Miss Julie Bishop တို့မနေ့ကတွေ့ဆုံချိန်မှာပြောခဲ့တာပါမြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပြန်လည်တင့်မြတ်ရေးရရှိဖို့ကုညီရမှာအပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေပါဝင်ကူညီဖို့လိုလားတယ်လို့လဲဆိုပါတယ်မြန်မာနိုင်ငံရဲ့လွတ်လပ်မှုအချုပ်ချာအာဏာအမျိုးသားစည်းလုံးညီညွတ်ရေးနဲ့နယ်မြေတည်တံ့ခိုင်မြေရေးတို့အတွက်တရုတ်နိုင်ငံကအခိုင်အမာထောက်ခံကြောင်းလဲဝန်ကြီးကပြောပါတယ် Miss Julie Bishop ကတော့မြန်မာအရေးဖြည့်ရှင်းနိုင်ရမှာဘုံသဘောတူညီချက်ရရှိဖို့အတွက်တရုတ်နဲ့ရောအာဆီယံနဲ့ပါပူးပေါင်းလှုပ်ဆောင်လိုတယ်လို့ပြောခဲ့ပါတယ်ရှင်ရခိုင်ပြည်နယ်အထူးသဖြင့်မောင်တော်မျိုးကရိုဟင်ဂျာတွေကိုအကာအကွယ်ပေးဖို့ပြည်ထောင်ချေဆိုင်မြမလူခွင့်ရေးကွန်ရက် BHRN ကနိုင်ငံတကာအတိုင်းဝိုင်းကိုအော်လာ22ရက်နေ့ဒီကနေ့မှတောင်းဆိုလိုက်ပါတယ်။မောင်တော်မျိုးကရိုဟင်ဂျာတွေဟာတိုက်ခိုက်ခံရလို့အများစုကဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးနေကြရတယ်လို့ဆိုပါတယ်။
ဈေးဝက်မှာအလွယ်တကူဝယ်ယူလို့ရတဲ့ drone တွေမှာဘုံနဲ့လက်နက်ကြီးကြီးတွေတပ်ဆင်ပြီးတော့တိုက်ခိုက်တာတနက်နဲ့ပြစ်တာအကြောင်းမဲ့ဖမ်းဆီးတာနဲ့တခြားကျူးလွန်မှုတွေကြောင့်အများအပြားသေဆုံးနေတယ်လို့လည်းဖော်ပြပါတယ်ဩဂုတ်လ16ရက်နေ့မှာမောင်နှံမျိုးကရိုဟင်ဂျာတွေကိုတိုက်ခိုက်တာနဲ့အိမ်တွေကိုမိရှို့ဖျက်ဆီးတာကိုအာရခတပ်တော် AA ကကျူးလွန်လာလို့မျက်မြင်သက်သေတွေကပြောကြောင်း AA ရဲ့လုပ်ရက်တွေကိုစုံစမ်းစစ်ဆေးပြီးပိတ်ဆို့တာအပါအဝင်အရေးယူမှုတွေလုပ်ပေးဖို့လဲ BHRN ကတောင်းဆိုထားပါတယ်ရှင်မန္တလေးတိုင်းနှထိုးကြီးမြို့နယ်ကုန်းအောင်ရွာကဖုန်ကြီးကျောင်းနဲ့အနီးတစ်ဝိုက်ကိုဩဂုတ်လ20ရက်နေ့မှာစစ်ကောင်စီတပ်ကလေယောင်းကနေပုံကျဲလို့အမျိုးသား3ယောက်သေဆုံးပြီးရဟန်းတစ်ပါးအပါအဝင်9ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့နှထိုးကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်နှထိုးကြီးမြို့နယ်12မိုင်လောက်အကွာတောင်သာမြို့နယ်အဆက်ကကုန်းအောင်ရွာကိုတိုက်ပွဲဖြစ်တာမရှိဘဲဂျက်တိုက်လေယာဉ်နဲ့ပေါင်300ဘုံးနှလုံးကျဲချပြီးတော့ဆက်တနက်နေ့ပါပစ်ခဲ့တာလို့ဆိုပါတယ်ဘုံစာထိတဲ့သူတွေကိုစေကုတမှုပေးနေပြီးဘုံကျဲတိုက်ခိုက်မှုကြောင့်နေအိမ်တချို့နဲ့ဘုံကြီးကျောင်းဆောင်တွေထိခိုက်ပျက်စီးခဲ့တယ်လို့သူကပြောပါတယ်။လက်တလုံးမှာစစ်ကောင်စီတပ်ဟာနှထိုးကြီးမြို့နယ်ဘက်တွေမှာဘုံကြီးကျောင်းတွေကိုပိတ်မှတ်ထားတိုက်ခိုက်လာတယ်လို့ကာကွယ်တပ်ဖွဲ့ဝင်တွေကပြောပါတယ်ရှင်။ဒီနေ့နေ့လည်ခင်းအတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ပြခဲ့တာပါ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမထထအင်ရာအောင်ပါ။